လူငယ်ခေတ်သတင်းဌာနရဲ့ Today News အစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဒီကနေ့တို့ထူးခြားတဲ့သတင်းကောင်းစင်တွေကတော့မေလပထမတပတ်တွင်စစ်ကောင်စီတပ်သား44ဦးသေပြီးတပ်နက်55လက်ကိုကရင်နီပူးပေါင်းတပ်တွေတင်ဆက်ရမိတယ်ဆိုတဲ့သတင်း။ကလေးနဲ့ကိုဝင်ဆောင်မိခင်တွေအပါအဝင်ကျောက်ချောင်းစားမိတဲ့လူ90လောက်အစာစိတ်တင်ခဲ့တယ်ဆိုတဲ့သတင်း။တက္ကသိုလ်အဓိပတိအဖြစ်ဒေါက်တာသိန်းလွင်တာဝန်ယူမယ်ဆိုတဲ့သတင်း၊စကိုင်းတိုင်းကပြည်သူတွေဆေးအနာရှင်ဆန့်ကျင်ကြီးတက်ဆန္ဒပြတယ်ဆိုတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ကရင်နီပြည်နယ်မှာမေလပထမအဖက်တွင်မှာတိုက်ပွဲတွေမှာကျမ်းပတ်စစ်ကောင်စီတပ်သား44ယောက်ကိုတုံ့တင်နိုင်ခဲ့ပြီးနှစ်ဦးအရှင်မိကတနက်15လက်ကိုသိမ်းဆည်းရမိခဲ့တယ်လို့ကရင်နီမျိုးသားများကာကွယ်ရေးတပ် KNDF ကသတင်းထုတ်ပြန်ပါတယ်။ကျမ်းပတ်စစ်ကောင်စီနဲ့ကရင်နီဒေသခံပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကြားမေလပထမအပတ်အတွင်းမှာတိုက်ပွဲ73ကြိမ်ဖြစ်ခဲ့ရမှာစစ်ကောင်စီရဲ့ကား၈စီးကိုမိရှို့ဖျက်ဆီးနိုင်ခဲ့ပြီးတနက်15လက်နဲ့ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့တာဖြစ်ပါတယ်။တိုက်ပွဲတွေမှာကရင်နီမျိုးသားများကာကွယ်ရေးတပ် KNDF ကရဲဘော်တအူကြာဆုံးခဲ့ရတယ်လို့လည်းသိရပါတယ်။လက်ရှိမှာတော့ဒီမော့ဆိုမြို့နယ်နီဒဝိုက်ကရက်ကွက်တွေထဲမှာကျမ်းပတ်စစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့အတွက်နောက်ဖက်တိတွေ့တိုက်ပွဲတွေမကြာခဏဖြစ်နေတယ်လို့လည်းKNDF ကသတင်းထုတ်ပြန်ပါတယ်။ရန်ကုန်တိုင်းတကုံအရှိမြို့နယ်မှာလှည့်လည်ရောင်းချနေတဲ့ကျောက်အချောင်းကိုမနေ့ကညပိုင်းကစားမိတဲ့လူပေါင်း90လောက်အစာစိတ်သင့်မှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေကသိရပါတယ်။အစာစိတ်သင့်တဲ့လူနာတွေမှာတော့ကလေးအများစုနဲ့ကိုဝင်ဆောင်မိခင်တွေပါဝင်တယ်လို့လည်းသိရပါတယ်။အခုစားမိတဲ့ထိုင်းနာမည်နဲ့ကျောက်အချောင်းဟာပြည်ရင်းကိုတရားမဝင်ဝင်ရောက်လာပြီးအစာအသောက်နဲ့ဆေးဝါးကုတ်ကေ FDA ထောက်ခံချက်မရှိတဲ့ပစ္စည်းဖြစ်ပါတယ်။အစာစိတ်တင်တဲ့လူနာတွေကိုတော့ပရဟိတအသင်းတွေကစံပြစည်းရုံးကိုပူပေးခဲ့ကြပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့တုန်းကလည်းရှမ်းပြည်နယ်မြောက်ပိုင်းတီပိုမြို့ကမိခင်နဲ့ကလေး3ယောက်ဟာအဲ့ဒီကျောက်အချောင်းကိုစားမိပြီးအစာစိတ်တင်ခဲ့ပါသေးတယ်။ပညာရေးတက္ကသိုလ်ပြည်သူကဆရာဆရာမတွေစုပေါင်းတည်ထောင်တဲ့ဉာဏ်ဥစရာတက်တင်တက္ကသိုလ်ကခန့်အပ်တဲ့တက္ကသိုလ်အဓိပတိတာဝန်ကိုယူသွားမယ်လို့ဒေါက်တာသိန်းလွင်ကဒီကနေ့သူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။ဒီရွေးချယ်ကတော့ဆရာအတက်ပညာရည်တွေဖွံ့ဖြိုးတိုးတက်ဖို့နဲ့ပညာရေးဖြူပြင်ပြောင်းလဲရေးလုပ်ငန်းတွေမှာပါဝင်ဆောင်ရွက်ဖို့ဖြစ်တယ်လို့သိရပါတယ်။ NUG ဝန်ကြီးတစ်ပါးဖြစ်တဲ့ဒေါက်တာဇော်ဝေဆိုးကလည်းသူ့ကိုပညာရေးဝန်ကြီးတာဝန်ယူဖို့ကမ်းလှမ်းခဲ့ပေမဲ့တော်လှန်ရေးကိုဦးဆောင်နေသူတွေသာဝန်ကြီးဌာနကိုတာဝန်ယူသင့်တယ်လို့မြည်တဲ့အတွက်ငြင်းပယ်ခဲ့တယ်လို့ဆိုပါတယ်။ဒေါက်တာသိန်းလွင်ဟာ1996ခုနှစ်ကအင်္ဂလန်နိုင်ငံတက္ကသိုလ်တစ်ခုကနေပညာရေးမူဝါဒရေးရာပွဲအတွက်ကျောင်းတက်ခွင့်ရခဲ့ပြီး PhD လည်းရရှိခဲ့သူဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ပညာရေးကွန်ရက်တာဝန်ခံအဖြစ်လဲဆောင်ရွက်ခဲ့ပြီးမြေကျောင်းသားတွေရဲ့သဘိမ်းပေါက်တောင်းဆိုနေတဲ့အမျိုးသားပညာရေးဥပဒေပြင်ဆင်ရေးလေးပွင့်ဆိုင်တွေ့ဆုံဆွေးနွေးပွဲကိုခွင့်ပြုချက်မယူဘဲတက်ခဲ့လို့ဆိုပြီး2015မှာထုတ်ပယ်ခံခဲ့ရပါတယ်။မြေပေါ်မြောက်အတူကြီးတဲ့ပုံရံသူကိုအမြင့်ဖြတ်စာနှံကင်ပြီးစကိုင်းတိုင်းရမပင်စာလင်းကြီးနယ်ကပြည်သူတွေဟာဒီကနေ့မှဆေးအာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြခဲ့ပါတယ်။လိုက်ပွဲတွေပြင်းထန်နေပေမဲ့လည်းစကိုင်းတိုင်းကဆေးအနာရှင်ဆန့်ကျင်ကြီးရတပိတ်စစ်ကြောင်းတွေဟာအားကောင်းကောင်းနဲ့ချီးတဲ့ဆန္ဒပြနေကြပါတယ်။ဒီကနေ့မှလည်းရမပင်စာလင်းကြီးကပြည်သူတွေရဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းဟာ426ရွာမြောက်အဖြစ်အင်အားကောင်းကောင်းနဲ့ဆေးအနာရှင်ဆန့်ကျင်ကြီးတဲ့ဆန္ဒပြခဲ့ကြတာပါ။နောက်ရက်ဒီမှလည်းလူငယ်ခေတ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။